ကဘာအနှန့်ကစိတ်လှုပ်ရှားပွဲအကောင်းဆုံးဟိုက်ဝေးလမ်းများမင်္ဂလာပါတွဋ္ဌာချန်ပြည်သူ့ကြည့်ရေဒီတစ်ပတ်တင်ဆက်ပြီမှာကတော့ခရီးသွားရတာကိုစိုက်နေတတ်တဲ့သူတွေအတွက်ရင်းခုံစိတ်လှုပ်ရှားပွဲကောင်းတဲ့ဟိုက်ဝေးလမ်းတွေအကြောင်းပဲဖြစ်ပါတယ်ခရီးသွားရင်ဆိုတာစိတ်ကိုလန်းဆန်းစီသလိုလက်ရှိအခိုက်အတန့်ကိုခဏမိထားပြီတော့တင်းရင်စိတ်ဆန္ဒရှိရဲ့အတိုင်းခံစား권ရရှိနိုင်တဲ့အပန်းဖြေမှုတစ်ခုဖြစ်ပါတယ်ကားလင်းစီးပြီးတော့ခရီးသွားလာရင်လည်းလမ်းတလျှောက်ကမြင်ကွင်းတွေကိုငေးမောကြည့်ရတာကလည်း ပုံမှန်နေစဉ်ဘဝမှာမရရှိနိုင်တဲ့ပျောက်ဆုံးနေတဲ့နိုင်ငံပေါင်း၄ခုပါပဲ။ပတ်ဝန်းကျင်ကိုငေးမောရင်းနဲ့ခရီးသွားရတာကိုနှစ်သက်သူတွေအတွက်ကတော့အထွေအကျုံကောင်းတွေအများကြီးပြီးနိုင်မဲ့ road trip ရှစ်ခုကိုညွှန်းဆိုတင်ဆက်ပေးချင်ပါတယ်။ပထမဆုံးလမ်းကတော့ Gotterbos လို့ခေါ်တဲ့ဆွစ်ဇာလန်နိုင်ငံက highway lane ပဲဖြစ်ပါတယ်။ Montreal Tremblon လို့တစ်ချိန်ကလူသိများတဲ့ Gotterbos လမ်းဟာကဘာပေါ်မှာရှုခင်းအလှဆုံး highway lane တွေကတစ်လမ်းဖြစ်ပါတယ်။ ဂိုတာဘက်လန်ကိုလှပတဲ့စစ်တောင်းနဲ့ဝန်းရံထားတဲ့အတွက်မြင်ွင်းတွေကလည်းအင်မတန်ရှင်သက်ရှုမောဝဲကောင်းလာပါတယ်။ဂိုတာဘက်လန်ဟာမွေလိမွေကောက်အတက်အဆင်းလမ်းဖြစ်ပြီးတော့အကွေ့အကောက်များတဲ့အတွက်ကားမောင်းသူအနေနဲ့အလအပါရဲမှာမျောမသွားဖို့လို့လိုအပ်ပါတယ်။နမက်နစ်လန်ကတော့ပြင်သစ်နိုင်ငံကပက်ဆတ်ဒူဂိုအာလန်ပဲဖြစ်ပါတယ်။ပက်ဆတ်ဒူဂိုအာလန်ဟာအီဒီနိုအာမိုတီယာကျွန်းနဲ့ပေမာကျွန်းကိုဆက်တဲ့ထားတဲ့တဘာဝလမ်းကြောင်းတစ်ခုဖြစ်ပါတယ်။ ဒီအတန်းအကြပေါ်လိုက်ပြီးတော့ဖြစ်ပေါ်နေတဲ့လမ်းဖြစ်တဲ့အတွေ့အက်ဖြတ်တန်းတွားလာနိုင်တဲ့အချိန်ကတော့အကန့်အသတ်နဲ့ရှိနေပါတယ်။ Passat Touareg လမ်းဟာ၄တက်မှ3ကီလိုမီတာရှည်လျားပြီးတော့တကယ်ကိုစွန့်စွန်းဆဆတွားလာရတဲ့လမ်းတစ်ခုလည်းဖြစ်ပါတယ်။ရေတက်လာခြင်းဆိုရင်တော့လမ်းကပြက်ကွဲသွားတဲ့အတွေ့အက်ကပတ်အန်နီယအများဆုံးလမ်းအဖြစ် Passat Touareg လမ်းကသက်မှတ်ခြင်းခံထားရတာဖြစ်ပါတယ်။နံပါတ်3လမ်းကတော့အမေရိကန်နိုင်ငံက Highway 12ပဲဖြစ်ပါတယ်။ ရှုတပြင်းနယ်ကိုဖြတ်သန်းဖြောက်လောက်ထားတဲ့ highway တွဲလမ်းတ şağı ရှုကင်းနေရတော့သဘာဝအခြေအနေကြီးနဲ့လိုက်ပြီးတော့껙ပြာချာနာသွားပါရယ် highway တွဲမှာဖြတ်သန်းမောင်းနေတဲ့တောင်ပေါ်အမြင့်မိုင်ဒေသရဲ့ပတ်ဝန်းကျင်ရှုကင်းအလှတွေចောက်တောင်တွေကြားထဲမှာဖြတ်တိုက်လာတဲ့လေတူရှနေနယ်တွေနဲ့ကျေးလက်ရွာတွေစီကပြန့်လွင့်လာတဲ့တုံခါမှုတချို့ကိုစက္ကန့်စာရမှာဖြစ်ပါရယ် highway တွဲလမ်းကတော့ခံစားမကုန်နိုင်တဲ့သဘာဝအလှအပတွေပေါ်ကျဲသွားတဲ့လမ်းတစ်ခုပဲဖြစ်ပါရယ် နမလေးခုမြောက်လမ်းကတော့ရှင်းရှင်းဝါတာဟိုက်ဝေးပဲဖြစ်ပါတယ်တရုတ်နိုင်ငံရှင်းရှင်းပြည်နယ်ကမြစ်ပေါ်မှာဖျက်ဆောက်ထားတဲ့အတွက်ဒီဟိုက်ဝေးလမ်းဟာကဘာအလှအပဆောင်လမ်းတစ်ခုဖြစ်သတ်မှတ်ခြင်းခံထားရတာပါရှင်းရှင်းဝါတာဟိုက်ဝေးဟာတောင်တွေကိုမဖြိုပဲအပင်တွေကိုမခုတ်ပဲရှိနေတဲ့ပတ်ဝန်းကျင်ကိုမထိခိုက်အောင်ရေပေါ်မှာတည်ဆောက်ထားတဲ့လမ်းဖြစ်ပါတယ်မြစ်ကြုံအကွေးကောက်ကိုလိုက်ပြီးတော့လမ်းကိုကွေးကောက်ဖောက်လုပ်ထားတဲ့အတွက်တောင်တန်းတွေရဲ့အိမ်မက်ဆန်းဆန်းမြင်ကွင်းအလှတွေကိုခံစားရမှာဖြစ်ပါတယ် ရှင်းဆောင်ဝါတားဟိုင်ဝေးဟာလူသားတွေရဲ့ပတ်ဝန်းကျင်နဲ့လိုင်ယွန်ကြီးတွေရှိရှိတူးခြေမှုတွေနဲ့နမူနာကောင်းအဖြစ်ရှိနေပါဗျ။နံမကလန့်ကတော့အိန္ဒိယနိုင်ငံကဇူဝက်လမကြီးပဲဖြစ်ပါတယ်။ဇူဝက်လမကြီးဟာစကင်ပြည်နယ်မှာတရှိနေပြီးတော့ရှီဟောင်ပိုလမကြီးရဲ့တစိ့တပိုင်းလေးဖြစ်နေပါဗျ။ဇူဝက်လမကြီးမှာဖက်တမ်းမောင်းနေရင်လည်းဂုံတရင်းကြီးမှာလာတဲ့ဟိမဝန္တာတောင်ကြီးကိုမြင်တွေ့နိုင်ပါဗျ။ ဇူဝက်လန်ရဲ့အရှည်ဟာ30ကီလိုမီတာရှိပြီးအကွေပေါင်းတရာလောက်ပါဝင်တဲ့အတွက်အတွေ့အကြုံရှိကားဆရာတွေတတိထာမောင်းနေရပါတယ်။ကျွမ်းမားကြီးမကောင်းတဲ့သူတွေနဲ့အသေးငယ်တဲ့သူတွေကတော့ဇူဝက်လန်မှာဖြတ်သန်းသွားလာမယ်ဆိုရင်အထူးခွင့်ပြုချက်တချို့လိုမှဖြစ်ပါတယ်။နမတ်6ခုမြောက်မှာတရှိနေတဲ့လမ်းကတော့အီတလီနိုင်ငံက Stelvio Bus ပဲဖြစ်ပါတယ်။ Stelvio Bus ဟာအီတလီနိုင်ငံရဲ့အရှိန်အဟဲတောင်းနိုင်တဲ့ကဒုတိယအမြင့်ဆုံးတောင်ပေါ်မှာတရှိနေပြီး ပင်လယ်ရေမျက်နှာပြင်အထက်အမြင့်ပေ445ပေမှာတည်ရှိနေပါတယ်။ Geo detail ဆပင်းပြိုင်မွဲကျင်းပရာနမိတ်ကြီးဒေတာတခုဖြစ်ပြီးတော့ရေယာသီမှသာ Stellivio Bus ကအသုံးပြုလို့ရပါတယ်။နံပါတ်9လမ်းကတော့ The Atlantic Ocean Road ဖြစ်ပြီး挪威နိုင်ငံမှာတည်ရှိနေပါတယ်။ဒီလမ်းဟာတော့ Average Junction နဲ့ Pemma Junction ကိုဆက်သွယ်ထားတဲ့ Highway လမ်းဖြစ်ပြီးဘေးပတ်လည်မှာတော့ Atlantic သမုဒ္ဒရာကြီးရဲ့ရှုခင်းတွေကခြံရံထားပါတယ်။ Ocean Road ကိုဖြတ်သန်းမောင်းနေတဲ့အခါမှာသမုတ်တရာကြီးရဲ့အခြေအနေကိုလိုက်ပြီးလမ်းဘေးမြင်ကွင်းကပြောင်းလဲနေတဲ့အတွက်ရောက်တဲ့အခါတိုင်းမတူညီတဲ့အရာတာကိုခံစားရရမှာပါ။ကဘာပေါ်မှာညို့ယူဖမ်းစားနိုင်မှုအရှိဆုံးနဲ့ရှင်အဖို့နိုင်ဆုံးလန်တလန်ဖြစ်တဲ့ Ocean Road ဟာရာစုနှစ်အတွင်းအကောင်းဆုံးတည်ဆောက်နိုင်မှု Construction of the Century အဖြစ်၂005ခုနှစ်မှာဂုဏ်ပြုသတ်မှတ်ခံရပါတယ်။ နောက်ဆုံးဖော်ပြပေးမိတဲ့နံပါတ်၈ခုမြောက်လမ်းကတော့ Iceland နိုင်ငံက The Ring Road ဖြစ်ပါတယ်။အလတ်ပဆုံးတဘာဝရှုခင်းတွေရှိတဲ့လမ်းတွေထဲမှာ Icelandic Ring Road ကို Route 1ကလည်းထင်ရှားတဲ့လန်ဒလန်အဖြစ်ပါဝင်နေပါဗျာ။ terrain rock ကိုဖြတ်မောင်းတဲ့အခါမှာမီးတောင်တွေ၊ရေတခွန်တွေ၊ရေခဲတောင်တွေ၊နှင်းတွေရဲ့လွှမ်းခြုံမှုတွေကိုမျက်ဝါးထင်ထင်တွေ့မြင်ခံစားရမှာပါ။ Terrain rock ကတဆင့်အနက်យ៉ាងသဲတွေရှိတဲ့ကဲကြီကိုလည်းတွားရောက်လဲပတ်နိုင်ပါတယ်။ဆောင်းရာသီမှာတွားရောက်လဲပတ်မယ်ဆိုရင်တော့ဓာတ်ပုံတွေထဲမှာသာမြင်တွေ့ရတဲ့ဩဒရာအလင်းတွေကိုကောင်းငွေရမှာကိုယ်တိုင်မြင်တွေ့ခံစားနိုင်မှာဖြစ်ပါတယ်။ ကဲပြည်သူကြီးရေဒီတစ်ပတ်တင်ဆက်ပေးတဲ့ highway လမ်းမကြီးရှိခခုအကြောင်းကိုစိတ်ဝင်စားတဲ့စားနဲ့အဆာအစုံနှားထောင်ပေးလို့ကျေးဇူးတင်ပါတယ်နော်နောက်တစ်ပတ်တွေ့ပါမယ်ဘယ်လိုစိတ်ဝင်စားပွဲအကြောင်းအရာတွေကိုတင်ဆက်ပေး young မလဲဆိုတာတွတ်တာ channel page လေးကို follow လုပ်ထားရင်လည်းစောင့်မျှော်ကြည့်ရှုပေးပါအောင်နော်